သာသနာတော်နှစ်2553ခုနှစ်ဩဇာတက္ကရာ1382ခုနှစ်ဒေါ်လာစံ14ရက်နေ့ညရန်ကုန်တိုင်းလသာမြို့နယ်လသာလမ်းအောက်လမ်းနေရာဌာန၌အပြည်ပြည်ဆိုင်ရာအဘိဓမ္မာမဟာသိပ္ပံအထူးတရားပွဲဖြစ်ဖြစ်ဆင်ရင်ကျင်းပပြုလုပ်အပ်သည့်ဓမ္မသဘင်အခမ်းအနားဝယ်ဟောကြားအပ်သောတရားဓုရနိုင်သူအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်အခမ်းအနားကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာသီတဂါထာကိုယဆုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယဗမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမဟာကာရုဏိကတရတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်သေချာတို့ဖြင့်တော်လဲအဘယ်မေယံရည်တွေတိုင်တာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလလေးအပြင်ခြေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣဒယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာသက်ချေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီဆွန်ခြင်းဤဟုကျက်တိထဝေငါးသွဲအစုအလွန်ခဲရင်သောအမှုတို့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအာထုတော်မူရသည်ဖြစ်၍ခေရလက်ချေမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပြမခြင်းတို့ကတောဘဝတဏ္ဍချိန်ဖန်များစွာရောက်တော်မူကြရာရှာလေသည်မဟာကရုဏီကတတ္တဝါများယင်ဝေသားကဲ့သို့သနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိရိယများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းတရားဓုရနိုင်သူလောကမှာဘုရားဘာသာဝင်သူတော်စင်တွေကတရားဓုတရားမြတ်ရဖို့ဆိုပြီးတော့စုပန်လေးရှိတယ်ဘုရားမြတ်စွာလက်ထက်တော်ခါကာလတုန်းကလည်းမြတ်စွာဘုရားဟောကြားတဲ့တရားတော်ကိုနာယူရင်းနဲ့တရားဓုရသွားကြတဲ့ပုဂ္ဂိုလ်တွေမြောင်များစွာရှိဂါထာလေးတစ်ပုဒ်ကြားနာလိုက်ရတာနဲ့တရားဓုတွေရရှိသွားကြတဲ့ပုဂ္ဂိုလ်တွေရှိတယ်လို့ဂါထာတစ်ပုဒ်တောင်မဆုံးခင်ပဲတရားဓုတွေရသွားကြတဲ့ပုဂ္ဂိုလ်တွေရှိကြတယ်ပေါ့ထိုပုဂ္ဂိုလ်တွေကဘယ်လိုအခြေအနေကောင်းတွေရှိလို့တရားဓုရကြသလဲဒီကနေ့ညဆန်းစစ်ပြီးတော့ကြည့်ရတို့တွေရောဒီလိုအခြေအနေကောင်းတွေရှိရလားရှိလို့ရှိရင်တို့တွေမှာလည်းပဲဒီလိုတရားဓုတွေရနိုင်တယ်လို့ဆိုတာယုံမတန်တရားရှိဖို့မလိုအပ်ဘူးပေါ့အေးတရားဓုလို့မြန်မာစာပေမှာဆိုထားတဲ့တရားဟာဘာကိုရည်ညွှန်းတာလဲဆိုတရားဓုရသွားတယ်ဆိုတာ
Media Pudiago Yatwa. To Media Pudia Yatwa Lucian. Meboye, I objected Livango Leve. Yamok Puna Dwara. Erago Dika Tavido, the Yadu Polish Yadiko. Sabi Jana Nepyome solution. Namata Niyama. Alo Niyama Namu Sura Jabu Jane. Eri Niyama Namu Dema Maba Udiaga. E Niyama Namu Sura Kama Niyama Ganga. The Jubi Nine Tamatare. Nyere Yadaku, Seda Niyama, say a Chisini. A Myapsi, say a Chisini, Uru Niyama. Yama Viro Chiponi, the Uruye, Chipon Utaku. Pisa Niyama. Usually had a Kuna, but do you Saya music, and Saya, the point is Yago Chipon say that Pisa Niyama. Tamani Paya long in the side. She uses the meta the body as it. Eri Niyama, Amu Dema, Mabare, Namata Niyama. Namada Sura, Tawara, Mangane, Niyama, Kaimare, Kaimere, Sura, David. Mangamiro, Kaimere, Bawa Tiago. Tamada Niyama, correct. Eri Namada Niya Basara Mediago Yoraba Mediasura Megin Shibane Percy Tare Swan that the Temede Yadakube Durelulai had Limido Seku Swan Ari Niela on Namatare Ayon the group of a Limi Six Swan Argo Legion Biro. Famous solution. Namata Niyamano Sure. Sign that the Piware say a chain the Yaku Yamabuna Yava. She said to Rosin Bogoriha. Seku Ionet Legion Kama. Senior Nia with Wabiro. Legion Yada Shidalu. A Chobogo Myajaro. Ora Miasaga Pisi, Shindari Bodra, Shimokan Sare. Yando Regawe Pisi. The Yadama Hore Kama. To the Yaya Alien Boma Seku. Legion like Chen Archin. Konaga Yore, Namata Niyama. Manganet the Wogo sound hard at Chisini the coup. Mimi say Swan Adema Chiposi 98. I go with the Yadu look for no Yamasabi Mabjore, the Yana, the Yadu Yatwajate. The Yana, the Yadu Yatware Boguria, Pachon Yada. Value Chini Gongi Shidu Yarale. Nama Chini Nedo, the Anna is the Adu Yares from Chennai people. To the lower Chini Gongi. She did it. Eri the Yadu Lusure. Kilida Adorego. A season Pesha be the Totem Chennai. Tomo ye, say ye, and ye jirigo. Dance and be night. Swan are chatted. The Yadamu way. Begging Shibane, first seat had it. The Medea Pola we solution. Pratama Sema, Luyetanama. Maya needed a duty, no one shingle. Maya needed a dirigo, she can't have it, Tanayadi, let lower shingle. Eddie is saying with Totabam Shedel to Georgia. Nimandavi, Tanaya Kindavi.
သောတာပန်ဆိုတာအမြင်မှန်မှုနဲ့တန်တရားကင်းမှုပဲအဲ့ဒီအမြင်မှန်မှုနဲ့တန်တရားကင်းမှုလို့ဆိုတဲ့သောတာပတ္တိမက်လို့ခေါ်တဲ့သမ္မတ္တနိယမသာဝရမှန်ကန်ပြီးတော့မိမိဖြစ်လာတာနဲ့တကြိုင်နဲ့ကိုယ်ဆိုတဲ့အကျိုးတရားကိုထုတ်လုပ်ပေးတဲ့နေရာမှာခိုင်မာတဲ့မတရားကိုရရှိနိုင်တယ်ပေါ့ထို့တူပဲထိုကနေတဆင့်တက်ပြီးတော့ဝိပဿနာကိုအဆင့်မြင့်ပြီးတော့ကျိုးပန်းအားထုတ်လိုက်တဲ့အခါမှာတန်တရားကင်းစင်ရုံနဲ့မကဘူးတွေ့တာစရာနှစ်သက်စရာလိုချင်စရာအာယုန်တွေနဲ့ပတ်သက်တဲ့တွေ့တာမမောမှုတွေကိုနေပါသွားအောင်ပြုလုပ်နိုင်စွာရှိတယ်စိတ်ထဲမှာအလိုမကျဖြစ်တဲ့မုန်းတိမှုတို့အာဃာတတို့စိတ်ထဲမှာအလိုမကျဖြစ်နေတဲ့အရာတွေကိုလည်းပဲလျှော့ချပြစ်နိုင်တယ်ဆိုတဲ့စွမ်းအားတတ္တိရှိတဲ့ဒုတိယအဆင့်ဖြစ်တဲ့သဂရဂါမိမက်ကိုလည်းတရားဓုလို့ခေါ်တာပဲဒီတဲ့အဆင့်ဝိပဿနာကိုတိုးမြင့်ပြီးတော့ကျင့်လိုက်တဲ့အခါကျတော့ကာမရာဂလို့ဆိုတဲ့မျက်စိကမြင်လို့နှစ်သက်စရာအာယုံပေါ်မှာနှစ်သက်တွေ့တာမှုနားကကြားတဲ့အသံပေါ်မှာနှစ်သက်စရာအသံတွေပေါ်မှာနှစ်သက်တွေ့တာမှုနှာခေါင်းကနမ်းရှူရတဲ့အနံ့ပေါ်နှစ်သက်စရာတွေပေါ်မှာနှစ်သက်တွေ့တာမှုလျှာကအရသာခံရတဲ့နှစ်သက်စရာကောင်းတဲ့အရသာတွေပေါ်မှာနှစ်သက်တွေ့တာမှုခန္ဓာကိုယ်ကထိတွေ့နှစ်သက်စရာကောင်းတဲ့အရာတွေပေါ်မှာနှစ်သက်တွေ့တာမှုဆိုတဲ့ကာမရာဂဆိုတဲ့တဏှာတရားကိုလုံးဝဖယ်ရှားလိုက်နိုင်တဲ့စွမ်းရည်တတ္တိရှိတဲ့စိတ်ထဲမှာနှစ်သက်စရာမကောင်းတာတွေနဲ့ကြုံလို့ရှိရင်လည်းပဲဆန့်ကျင်ပြီးတော့မုန်းတီးရွံရှာတတ်တဲ့ဗျာပါဒလို့ဆိုတဲ့စိတ်ကိုရုပ်ပြက်ဆင်းပြက်ဖြစ်စေတတ်တဲ့ဒေါသတရားကိုလည်းပဲအကျဉ်းချမရှိအောင်ဖယ်ရှားပြစ်နိုင်တဲ့စွမ်းရည်တတ္တိရှိတဲ့အနာဂါမိမက်ဆိုတဲ့တရားဓုကိုလည်းပဲရရှိနိုင်တယ်ပေါ့အနာဂါမိမက်ကိုလည်းသမ္မတ္တနိယမသာဝရမှန်ကန်ယုံမြမကမိမိဖြစ်လာတဲ့နောက်မှာအနာဂါမိဖို့ဆိုတဲ့အကျိုးကိုထုတ်လုပ်တဲ့နေရာမှာလုံးဝသေချာတယ်ဒါကြောင့်မို့နိယမတဆင့်တက်ပြီးတော့မိမိရဲ့ဝိပဿနာစွမ်းအားတွေကိုမြင့်လိုက်ပြီလို့ဆိုလို့ရှိရင်စိတ်ရဲ့အညစ်အကြေးလို့ခေါ်တဲ့ကြမ်းနေတဲ့အရာတွေကာမဂုဏ်အာယုန်တွေပေါ်မှာအတွေ့အတာပြတ်သွားတော့လဲတတန်းရှိကြမှုကိုဖြစ်စေနိုင်တဲ့တတန်းရှိကြမှုရှိကြတဲ့ရူပဘဝအရူပဘဝလို့ခေါ်တဲ့ဗြဟ္မဘုံတွေပေါ်မှာတွေ့တာမှုကမကင်းနေဘူးအဲ့ဒီတွေ့တာမှုတွေကိုလည်းပဲဟောဒီအနာဂါအရတ္တမဲ့ပေါ်လာတာနဲ့တကြိုင်နဲ့လုံးဝဖယ်ရှားပြနိုင်တယ်ဒါတည်းမကဘူးမိမိရဲ့အည်အသွေးနဲ့ပတ်သက်ပြီးတော့အထင်အမြင်ကြီးနေတဲ့မာနဆိုတာကိုလည်းဖယ်ရှားလိုက်နိုင်တယ်အာယုတစ်ခုပေါ်မှာစိတ်လေးပြီးတော့စိတ်လွင့်ပြန်နေတဲ့သမာဓိစွမ်းအားကိုလျော့နေစေတတ်တဲ့ဥဒိစ္စဆိုတဲ့တရားတစ်မျိုးကိုလည်းဖယ်ရှားပြနိုင်တယ်နောက်ဆုံးမှာသစ္စာလေးပါးကိုအမှန်မသိအောင်ဖုံးအုပ်ကာကွယ်ထားနိုင်တဲ့အဝိဇ္ဇာဆိုတဲ့အမှောင်တရားကိုလည်းပဲလုံးဝဖယ်ရှားလိုက်နိုင်တယ်ဆိုတော့စိတ်ရဲ့အညစ်အကြေးတွေအားလုံးမှာကုန်သွားအောင်လုံးဝစိတ်ဟာဖြူခွေးသွားအောင်ဖြစ်ပေါ်စေနိုင်တဲ့အရတ္တမဲ့လို့ခေါ်တဲ့သမ္မတ္တနိယမကိုလည်းတရားဓုလို့ပဲခေါ်တယ်အဲ့ဒါဟာတရားဓုထဲမှာတော့အဆင့်မြင့်ဆုံးတရားဓုပေါ့သမ္မတ္တနိယမတဲ့သမ္မတ္တဆိုတဲ့စကားလုံးက
Mangane, Tawara Mangane. Niyama Soda, Mimi Chipon Labina, a Judia, Tolota Leve, Kaima Chite. Eddie in the Tane called Harry, the Yaduri. The Yana in Velupokuri, Yana in the lay. Yudri or Yana in the la. Uram Yasaga, in Godra Nikema, Namada Niyama Thosubio, Chodo, Potarashi. Eddie in Godra Nikema, La Shide, took Chodo Ganavido, Tono Vido, Poiro Igni, Matajaya. Durai Ma, the chicken, Johnny Yaga Sabiro, Sendaya. The Yadugu, Yana in the Pokuma, a ye chiso, chicken, check up eye. Now we paka Waranata Yat Amanagat Oboti, Sabilu Jora. We paka Waranalu Suret. Can yet a Joseph Chit a so big game or the love joy of the machine. We baga were a nasura, so big that a Judia put a number of Shitia. Edaba Lele solution. When you look on what Vanessa, Nelu Joy, Bridri Nessa. Bridri Sekalina Sare. Everybody is sickly ma. Dudari in a joya. Dudari in a breeder is sick. Whom you see. Namatica. Alova Aroda Amoha Sure. Come yet, Chini Goni, Loa Mapade. Breeder is sick at the cook. Who do ye a Joe? Putala Wibeluro Kore, Dodo Kaima Zitate. He took that the Swan Ari in the period, Alava Arada Amoasure. A Kaima di sound in the Swan Ari, Duma Balo. Sabilu Biology, Ubika Tandirana. Ahe, Putala Wibe, Ubika Tandirana, say the call. Eddie Segleha Ludare Bawago, Eddie Segline sat in like her, the choice sheet. Eddie Ubikan Tandirana, Gudala Wibe Segline, but what a good sat hard a Pogo ye a chini Gabelochido say. You can one day yellow palma, Yesicana. Na Thai Nara. Song up. Oh no, but Jason. Do you look chilla we meadow? No? Blind from birth. We reaching on a sabiro. There is a good tolo de Kudukan ye, up your muja. Abyo needed Kudukan yet, Joseph Chelo. Yasim in a book of Chena. Namaja, a book of Chena. Song up Namaja, Sagama Jona in a book of Chena. The Niaje, the Resig and Yamcheni Dredja. Gom Jora, a soup Jora Ladon, Quecha Tina is on Mashila on Yan Yanduiri. Georgia needed Pogumio. Tilo Pogumule, Luri them and doing Naimare. Tigane kept doing. Another Jango Lina Nejare, Siari. Eban Siari got of Yoli Ben. Machote, Nachote. You ye shoot on a Yoma solution. Shoot them move the cool pit. Giving one of my children move chitty down to Bogoha. Yesi Magao, Namago, so I Namaja Chitty.
ရုပ်ပိုင်းကကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီလိုချို့တဲ့မှုကြောင့်လို့သိပ္ပံဆရာတွေကတွေးလိုက်တယ်မြတ်စွာဘုရားကအဲ့ဒီလိုချို့တဲ့တာဘာကြောင့်လဲလို့ဆိုတာကိုထောက်ပြချို့တဲ့မှုကိုတော့ကြည့်လို့မြင်ရတယ်ပေါ့အဲ့ဒီချို့တဲ့တာဘာကြောင့်ချို့တဲ့ရလို့ဆိုလို့ရှိရင်ကံတရားကြောင့်ချို့တဲ့သွားတာပေါ့အခြေအနေမပေးရအဓိကလက်တဲ့ကကံပဲအဲ့ဒီလိုနဲ့ဘဝစထားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့အဲ့ဒီဘဝမှာတရားထုရဖို့ဆိုတော့မမျှော်လင့်နဲ့တော့မမျှော်လင့်နဲ့ဒီဘဝဆိုတာမမျှော်လင့်ရတာဒီဘဝမှာသူပညာသိနဲ့ပဲဖြစ်စေကြိုးစားအထုတ်လို့ပညာသိနဲ့ပဲဖြစ်စေတွေကအခြေအနေမပြီးပြီမဲ့လို့လေ့လာမယ်တရားဓမ္မကိုနာယူမယ်ဆိုရင်ဒီပုဂ္ဂိုလ်ဟာဒုတိယဘဝမှာအဆင့်မြင့်တဲ့ပုဂ္ဂိုလ်ဖြစ်လာနိုင်တယ်ဒီဘဝအတွက်ကတော့မျှော်လင့်ချက်မရှိဘူးဒီဘဝမှာကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ပါရမီကုသိုလ်တွေကိုစီးပူးမယ်မိမိတနိုင်တစ်ပိုင်းလုပ်မယ်ဆိုလို့ရှိရင်ကတော့ဒုတိယဘဝမှာသူ့မှာတရားထုရနိုင်တဲ့အခြေအနေတွေရှိပါတယ်လူမပြောပါနဲ့မြတ်စွာဘုရားလက်ထက်တုန်းကဟားကလေးတစ်ကောင်တောင်မှပဲသံတ္တဝါဆိုတာကြီးတယ်နေကြတယ်သူ့ရဲ့သရေစိတ်ဘာဖြစ်လို့သူ့ရဲ့သရေစိတ်ကိုထုတ်လုပ်တာကအကုသိုလ်ကထုတ်လုပ်တယ်အဲ့ဒီဖန်တ္တဝါလေးဟာမြတ်စွာဘုရားတရားဟောနေတော့အတန်ပေါ်မှာအာယုံစိုက်ပြီးတော့ကြည်နူးနေတဲ့စိတ်လေးနဲ့တည်သွားတဲ့အခါနတ်ပြည်ရောက်ဟောဒုတိယဘဝနတ်ပြည်ရောက်တဲ့အခါကျတော့ကောင်းမြတ်တဲ့သရေစိတ်နဲ့ဘဝကိုစတင်လိုက်သည့်အတွက်ကြောင့်တိဟိတ်ပရိတရေနေလိုက်တော့မြတ်စွာဘုရားတရားဟောလိုက်တာနဲ့ချက်ချင်းပဲသောတပတ္တိမက်ဆိုတဲ့တရားဓုကိုသူရပါဒုတိယဘဝမှာရပါအဲ့ဒါကြောင့်မလို့ဒီဘဝမှာအဟိတ်ပရိတရေနဲ့လူဘဝရလာလို့အခြေအနေမပေးစိတ်ဓာတ်ကြဖို့မဟုတ်ဘူးကုသိုလ်ကောင်းမှုကြိုးစားလုပ်ရမယ်လုပ်လို့ရှိရင်နောက်ဘဝမှာအခြေအနေကောင်းတစ်ခုရလာနိုင်ပါတယ်ဆိုလိုတာကတော့အခုပြောတဲ့ဝိပါကာဝရဏစုပ်ပိတ်ထားတဲ့သရေစိတ်ကြီးပေါ့အဲ့ဒီသရေစိတ်ကြီးရဲ့စုပ်ပိတ်မှုကိုခံထားရတဲ့ပုဂ္ဂိုလ်ဟာဒီဘဝမှာတရားထုရဖို့ဆိုတာမျှော်လင့်ချက်မရှိဘူးဘုရားနဲ့ဘယ်လိုတွေ့တရားတွေဘယ်လိုနာမျှော်လင့်ချက်မရှိဘူးသို့သောဘုရားနဲ့တွေ့တရားနာရင်ဒုတိယဘဝမှာအနိကမျှော်လင့်ချက်ရှိတယ်ဒီဘဝမျှော်လင့်ချက်မရှိလို့မလုပ်ဘဲနေလို့ရှိရင်တော့ပို့ပြီးဝေးသွားနိုင်တယ်ပေါ့ဒီကောင်းပြီဒါကလူသားထဲမှာအညံ့ဆုံးလူသားတစ်ယောက်ကိုပြောပြတချို့လူသားတွေကြတော့သူလောက်အခြေအနေမဆိုးဘူးအခိုင်အမာဖြစ်တဲ့အလောဘတို့အဒေါသဆိုတဲ့အခြေအနေကောင်းတွေသူ့စိတ်ထဲမှာသရေစိတ်ထဲမှာပါလာတယ်အလောဘအဒေါသဆိုတဲ့အခြေအနေကောင်းနှစ်ခုပါတဲ့သရေစိတ်ကိုဒွိဟိတ်ပရိသေစိတ်လို့ခေါ်တယ်ဒွိဟိတ်ပရိသေစိတ်အဲ့ဒီအခြေအနေကောင်းနှစ်ခုနဲ့သို့တော့အမောဟဆိုတဲ့ဉာဏ်မပါဘူးဉာဏ်မပါတဲ့ဒွိဟိတ်နဲ့ပရိသေနေထားတဲ့ပုဂ္ဂိုလ်ဟာလည်းပဲသူ့ရဲ့သရေစိတ်ရဲ့ဆုပ်ပိတ်မှုကြောင့်ဒီဘဝမှာတော့တရားတို့တရားမြတ်ရဖို့မျှော်လင့်ချက်မရှိသေးဘူးသို့တော့ခုနပုဂ္ဂိုလ်နဲ့စာရင်သူကအများကြီးတော်တယ်လို့ပြောရဝိဟိပရိသေအဲ့ဒါကိုဝိပါကဝရဏလို့ခေါ်တယ်အာဟိပရိသေစိတ်ရဲ့ဒွိဟိပရိသေစိတ်ရဲ့လူတွေမှာပရိသေနေတာဟောဒီပရိသေစိတ်၅မျိုးနဲ့လူဘဝသာအစာပြုခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်ဒီတရားဓုရနိုင်မဲ့ပုဂ္ဂိုလ်မဟုတ်ပါဘူးတဲ့ဒါဖြင့်တရားဓုရနိုင်တဲ့ပုဂ္ဂိုလ်ဆိုတာဘယ်ပုဂ္ဂိုလ်လဲအလောဘအဒေါသအမောဟလို့ခေါ်တဲ့တိဟိတ်လို့ခေါ်တဲ့
hate don't you net shenduela there is say leave you there the cuckoo never read Nila the cuckoo. Now you are in tea breather in the cuckoo. Tea breather in the Sura. Kuduganga a singoni dredger. Do ye a Jose Tema, a Dinyan Pala. Bingo a Dinyanga, music, Tandang Pala di dredger. Eri Bugu Muha. Tiwama, a chili gong like Lucy. Diarudiamia Yadon. No? Bingo a chili gong wabi, Eri Bugu. Yes, I have the Yahoro Meso in Chile, Dudia, Upaneta, Tampati. Ajire, Jaudiari, Tutanama, Shida Lalo, Chile, Ago Chira, Melo Shi. သူ့ရဲ့သရေစိတ်ဟာဘာလဲတိဟိပတိတရေဆိုလို့ရှိရင်တော့တိဟိပတိတရေ၄ခုတည်းကတစ်မျိုးမျိုးနဲ့ဘဝကိုစခဲ့ပြီဆိုရင်ထိုပုဂ္ဂိုလ်ဟာတရားဓုတရားမြတ်ရနိုင်တဲ့အခြေအနေကောင်းရှိတယ်လို့ပြောရတယ်သို့တော့ဒါနဲ့လုံလောက်ကလားဆိုမလုံလောက်သေးဘူးနော်ဒါအခြေခံကိုပြောတာအဲ့ဒါနဲ့တရားဓုတရားမြတ်ရနိုင်သွားပြီဘာဖြစ်လို့လဲဆိုရင်ကုသိုလ်ကံရဲ့အကျိုးဆိုတဲ့သရေစိတ်ရဲ့ဆုပ်ပိတ်မှုကိုမခံရဘူးတဲ့အဲ့ဒီပုဂ္ဂိုလ်ဒါကြောင့်မို့လို့လူဘဝစထားတာတိဟိပတိတရေနဲ့စထားသည့်အတွက်ကြောင့်ထိုပုဂ္ဂိုလ်သည်တရားဓုရနိုင်တဲ့ပုဂ္ဂိုလ်လို့ဒီလိုသတ်မှတ်တယ်အဲ့လိုတရားဓုရနိုင်တဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့ပြစ္ဆုတ်ပံမှာအခြေအနေကောင်းတွေလိုအပ်သေးတယ်ကောင်းမြတ်တဲ့အခြေအနေတရားဟန်လည်းပဲပြည့်စည်သွားတတ်သေးတယ်ဒါတွေကသတိထားရမယ့်အချက်တွေပေါ့အထောက်အကူပြုရမယ့်အခြေအနေတွေအများကြီးလိုသေးတယ်ဘာတွေလိုအပ်တယ်လဲဆိုလို့ရှိရင်ယုံကြည်ချက်တရားရှိဖို့လိုတယ်တိဟိပရိသေနေထားတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့ယုံကြည်ချက်တရားမရှိတဲ့ပုဂ္ဂိုလ်တတ္တဆွမ်းအားတွေရော့နေပြီတတ္တဆွမ်းအားရဲ့ဆွမ်းဆောင်မှုမပါဘူးဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီသူတော်သူမြတ်ထံသွားမှာမဟုတ်ဘူးစိကမှာမဟုတ်ဘူးသူတော်သူမြတ်မစိကလို့ရှိရင်သူတော်ကောင်းတရားကိုနာရမှာမဟုတ်ဘူးသူတော်ကောင်းတရားကိုမနာရလို့ရှိရင်တရားဓုရနိုင်တာမဟုတ်ဘူးကြည့်နော်ရှင်သာရိပုတ္တရာမထေရဆိုတာလောကမှာမြတ်စွာဘုရားကလွဲလို့ရှိသူ့လောက်ပညာထက်တဲ့ပုဂ္ဂိုလ်ရှိဘူးဘလောက်ပဲပညာထက်နေနေအခြေအနေကောင်းတစ်ခုမပေးသေးတဲ့အခါသင်္ဆယပရပိုက်ဆိုတဲ့ဆရာကြီးထံတပည့်ခံပြီးတော့ဘာမှရေရေရာရာမရှိတဲ့ဝါဒကြီးကိုလက်ကင်ထားအမရဝိခေပတဲ့ဝါဒအဲ့ဒီအမရဝိခေပဝါဒဆိုတာရှောင်တိန်ဝါဒဘယ်လိုမှဖမ်းလို့မမေ့ဘူးသူ့ကိုမေးမယ်ဒါကုသိုလ်လားလို့မေးကုသိုလ်လို့လည်းမဆိုလိုပါဘူးဒါဖြင့်ကုသိုလ်မဟုတ်ဘူးလားလို့မေးရင်မဟုတ်ဘူးလို့လည်းမပြောပါဘူးဒါဖြင့်တချို့ဟုတ်တချို့မဟုတ်ဘူးလားအဲ့ဒီလိုလည်းမဆိုလိုဘူးဟောအမတန်ဘယ်အရာကိုမှယက်တည်နိုင်စွမ်းမရှိတဲ့ဝါဒကိုလက်ကင်ထားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရဲ့တပည့်အဖြစ်ခံပြီးတော့ဥပဒိတ္တပရပိုက်ဘဝမှာနေခဲ့ရတယ်။သို့သောပညာထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ဒီတဲ့ထူးခြားတဲ့တရားကိုရှာတယ်။သူ့မှာရှိရမယ်ဆိုတဲ့ယုံကြည်ချက်တတ်တာဆွမ်းအားရှိသည့်အတွက်ကြောင့်ပိဿဝဂ္ဂိ၅ပါးတဲ့ကရှင်အတ္တသိကိုမြင်လိုက်တာနဲ့ဒီပုဂ္ဂိုလ်တဏ္ဍာမှာတရားဓုရှိကိုရှိရမယ်။သူဉာဏ်စွမ်းနဲ့သိတယ်။နောက်ကနေလိုက်သွားတယ်လိုက်သွားပြီးတော့မေးတယ်ဘယ်ပုဂ္ဂိုလ်ရဲ့တရားကိုနှစ်သက်တယ်လဲဘယ်သူကိုရည်စူးပြီးတော့သာသနာပေါင်းဝင်လာခဲ့တယ်လဲယဟန်ဖြစ်လာခဲ့တယ်လဲစတဲ့မေးခွန်းတွေမေးတယ်မေးပြီးတဲ့အခါကျတော့အရှင်ဘုရားရဲ့ဆရာဝါဒကိုပြောသားမှာအဲ့ဒီမှာရှင်အတ္တစီကအတူချုံးပြီးပြောလိုက်တာသူပြောတာသစ္စာ၄ပါးပဲပြောတာပဲလေးပရရှိတဲ့ဂါထာလေးတစ်ပုဒ်ပြောတာယေဓမဟိတုပ္ပဘောတေတံဟိတုံတထာဂတောအာဟဆိုတဲ့ဒီစကားလုံးလေးအဆုံးမှာ
တရားရပါလားလောကမှာအကြောင်းကြောင့်ဖြစ်တယ်ဆိုတဲ့သဘာဝတရားတွေရှိတယ်အဲ့ဒီသဘာဝတရားတွေကိုလည်းမြတ်စွာဘုရားဟောတယ်ဒုက္ခသစ္စာကိုဟောတယ်လို့ပြောတယ်အဲ့ဒီသဘာဝတရားတွေမှာဆိုင်ရာအကြောင်းတရားတွေရှိတယ်အဲ့ဒီအကြောင်းတရားကိုလည်းမြတ်စွာဘုရားဟောတယ်အကြောင်းနဲ့အကျိုးဟောပြလိုက်တာနဲ့တပြိုင်နက်အမြင်မှန်ရသွားတယ်တန်တရားကင်းသွားတယ်ဟောတရားတို့ချက်ချင်းရသွားတယ်နော်ဘာဖြစ်လို့လဲဆိုရင်သူတဏ္ဍာမှာရှင်သာရိပုတ္တရာမထေရဟာတိဟိပရိသေတွေနဲ့ပရိသတ်တွေနေခဲ့တယ်လူဘဝကိုစခဲ့တယ်လူဘဝစပြီးတော့လောကကြီးမှာသေဆုံးခြင်းဆိုတာရှိလို့ရှိရင်သေခြင်းကင်းတဲ့တရားဆိုတာရှိကိုရှိရမယ်လို့ယုံကြည်ချက်ပြင်းထန်တယ်ဒါကြောင့်မို့သေခြင်းကင်းရတရားကိုလိုက်ရှာယုံကြည်ချက်တရားရှိသည့်အတွက်ကြောင့်သူတော်သူမြတ်ကိုစိတ်ကပ်တယ်ရှင်အသက်စီလိုပုဂ္ဂိုလ်နဲ့တွေးလိုက်တော့ထိုရှင်အသက်စီခံကနေပြီးတော့တရားဓမ္မကိုနားလဲရတယ်ဆိုဟောဒုတိယတရားတရားရှိတယ်ဆိုတဲ့အခြေအနေကောင်းတစ်ခုကနေဆက်နေပြီးတော့သူတော်ကောင်းတရားကိုစိတ်ကပ်ခြင်းသူတော်သူမြတ်ရဲ့တရားကိုနာယူခြင်းလို့ဆိုတဲ့အခြေအနေကောင်းတွေထပ်ပြီးတော့ပိုးလိုက်တဲ့အခါတရားလို့ရသွားတာပဲဒါကတရားတရားရှိဖို့လိုအပ်တယ်ဆိုတာပြောတယ်နော်ပံ့ပိုးပေးလိုအပ်အကယ်၍သာယုံကြည်ချက်မရှိဘူးဆိုလို့ရှိရင်ရှင်အတ္တစီကိုသွားတွေ့မှာမဟုတ်ဘူးမတွေ့ရင်ရှင်အတ္တစီရှင်းပြတဲ့သစ္စာတရားကိုသိလိုက်မှာမဟုတ်ဘူးမသိလို့ရှိရင်တရားတို့ရဖို့မရှိဘူးပေါ့ကြောင်းကျိုးဆိုတာနောက်တစ်ခုကဘာလဲလို့ဆိုရင်ပြင်းထန်တဲ့ဆန္ဒတရားတို့တရားမြတ်ကိုလိုချင်တဲ့ဆန္ဒရှိဖို့အမြဲတမ်းအရေးကြီးတယ်လောကမှာလူတွေကကုသိုလ်ကောင်းမှုလုပ်ပြီးမဲ့ဖို့နိဗ္ဗာန်ကိုရပါလို့ဤလို့ဆန္ဒကိုထုတ်ဖော်ပြီးဆုတောင်းနေကြတာရိုးရာတစ်ခုလို့လုပ်နေတယ်တကယ်လိုချင်တဲ့ဆန္ဒလားလို့ကိုယ်ဆန္ဒဟာတကယ်ပြင်းထန်တယ်လားမရအောင်ရှာမယ်ဆိုတဲ့စိတ်နဲ့လားလို့မေးလိုက်လို့ရှိရင်တော့နော်သင်္ကသာဆရာတော်ကြီးရဲ့စကားပုံတွေကမန္တလေးကဈေးတောင်ကငမောင်နိဗ္ဗာန်ရကြတယ်လို့ပဲဖြစ်မှာပဲနိဗ္ဗာန်ပို့မလို့လားခေါ်တဲ့အခါကျတော့မဖြစ်သေးဘူးအိမ်ပြန်တိုင်မြင်တာတို့ဘာလို့ဖြစ်ပေါ့ဆန္ဒကလေအိမ်ကအမျိုးသမီးကလိုက်သွားလို့ဆိုတဲ့အခါကျတော့ဟာစဉ်းစားအောင်နင်းတယောက်တည်းဖြစ်ပါမလားဖြစ်ပါလေရှင်ခဲ့မနေပါနဲ့ဆိုတဲ့အခါမင်းမစဉ်းစားလဲငါတော့စဉ်းစားရအောင်ပါဆူတောင်းတာတော့နေ့စဉ်ဆူတောင်းနေတာပဲအဲ့တော့ဆန္ဒပြင်းထန်မှုမရှိသေးဘူးဆိုတဲ့ထင်ရှားတယ်ပေါ့အဲ့ဒီလိုဆန္ဒပြင်းထန်ပြီဆိုလို့ရှိရင်လည်းပဲတရားတို့ရဖို့အတွက်အထောက်အကူတွေအများကြီးဖြစ်ပါတယ်နောက်တစ်ခုကဘာလိုအပ်တယ်လဲလို့ဆိုလို့ရှိရင်တရားနာပြီးတော့အသိပညာမြင့်မားအောင်လုပ်ဖို့လိုအပ်သေးတယ်ဉာဏ်ရင်ဉာဏ်သေးဆိုတာသူ့တဘာဝကအခြေအနေပေးထားပြီမဲ့လို့ဓာများလို့ပဲမသေးဘူးဆိုရင်ထက်ပါမထက်နိုင်ဘူးတွေးပြရပင်ကိုကဓာအသွားပန်းလာပြီမဲ့လို့ကြောက်ပေါ်တင်ပြီးတော့ဥပ္ပေမှဒီဓာတော့ပိုထက်ထို့တူပဲလူရဲ့ဉာဏ်ရင်ဉာဏ်သေးဆိုတာအသိဉာဏ်နဲ့ထက်လာအောင်ရှိလေဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့အဘိဓမ္မာတရားကိုလေ့လာအဘိဓမ္မာလေ့လာတဲ့ပုဂ္ဂိုလ်တွေသိတတိပိဆိုင်ရာအဘိဓမ္မာမဟာသိပ္ပံသွားပြီးတော့အဘိဓမ္မာသင်တန်းတွေတက်တယ်ပင်ကိုဉာဏ်ရင်ဉာဏ်သေးပေါ်မှာထပ်ဆင့်ပြီးတော့ဓာတ်နဲ့ကြောက်နဲ့ထိပြီးတွေးလိုက်တယ်လို့ပဲတရားအသိတွေရှင်းတယ်ရှင်းလာဉာဏ်တွေဟာထက်တယ်ထက်ပင်ကိုကဉာဏ်ထက်ပြီပဲလို့မတင်ဘူးဆိုရင်မတတ်တာဟောဘယ်တတ်မလဲအဘိဓမ္မာသင်္นานမတက်သေးလို့ရှိရင်အဘိဓမ္မာတတ်မှာမဟုတ်ဘူးဒါတော့သိချာတယ်အခုတရားနာနေတာတွေလည်းပဲပညာကိုစီးပူးနေတာလို့ပဲပြောရဆ
စာသင်နေတာနဲ့တရားနာနေတာဟာတူတူရဲ့သင်ယူနေတာကြီးပဲစာသင်တာလည်းပဲနားထောင်ရတာပဲတရားနာတာလည်းပဲနားထောင်ရတာပဲဘာအတွက်လုပ်နေကြတာတုံးလို့မေးလို့ရှိရင်ဉာဏ်ရည်ဉာဏ်သွေးတွေထက်အောင်လုပ်နေကြတာဒါကြောင့်မို့အာလဝကကြီးကိုမြတ်စွာဘုရားဟောတဲ့အခါမှာကြည့်အာလဝကဘီလူကသူ့မိဘတွေကကတ္တဗဘုရားစီကသင်ပြီးတော့ထားတဲ့မေကွန်ပု္ပ္ပာလေးကိုကိုလည်းမေးကြည့်ပေါ့ဘုရားကသင်ပေးထားတဲ့အမေးနဲ့အဖြေကလေးထဲမှာကထံတုလဘတိပညာပညာကိုဘယ်လိုလုပ်ရအောင်လုပ်ရမလဲပညာကိုဘယ်လိုနည်းနဲ့ရနိုင်သလဲမြတ်စွာဘုရားကအဖြေပေးတယ်သုတ်တုတာလဘတိပညာမင်းသင်ခြင်းနဲ့စိတ်နားထောင်ခြင်းနဲ့စိတ်တရားနာခြင်းနဲ့စိတ်တရားဓမ္မကိုလေ့လာလိုက်စားခြင်းသင်ခြင်းနဲ့စိတ်ရှိပညာရပါတယ်ဟောအခြေခံကိုပြောလိုက်တာဘုရားအရေးကြီးဆုံးကဒီတရားပွဲသွားပြီးတရားနာခြင်းနဲ့စိတ်ဆိုတဲ့စိတ်ဟာအရေးကြီးဆုံးပဲပေါ့ဒီတရားပွဲသွားဖို့မှစိတ်မရှိဘူးဆိုလို့ရှိရင်တရားပွဲရရတဲ့အသိဉာဏ်ဘယ်လိုလုပ်ရမရနိုင်ဘူးနော်ထို့တူပဲဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့နည်းနည်းခက်ခဲလာတဲ့အဘိဓမ္မာတရားတွေကိုသိကျင်တဲ့စိတ်မရှိအချိန်မပေးနိုင်ဘူးဆိုပြီးတော့ဒီဆိုင်ရာအဘိဓမ္မာမဟာသိပ္ပံတို့ထို့အဘိဓမ္မာသင်တန်းတွေတို့မတက်ဘူးဆိုလို့ရှိရင်အဘိဓမ္မာနဲ့ပတ်သက်တဲ့ပညာရပါမလားမရနိုင်ဘူးဒါကြောင့်မို့လို့ပညာရအောင်လည်းလုပ်ဖို့လိုသေးတယ်တရေစိတ်လေးကတော့ကောင်းပါတယ်တကယ်ကောင်းတဲ့တိဟိပရိသေတွေနဲ့နေတယ်လူဆိုတာစဉ်းစားကြည့်တော့တိဟိပရိသေတွေနဲ့နေပြီးတော့တရေစိတ်ကအခြေအနေကောင်းပြီမဲ့လို့စားဝတ်နေရေးအသက်ရှင်ရေးနဲ့ကိုယ်အရေးဒီရေးတွေနဲ့အချိန်ကုန်သွားလို့ရှိရင်ရထားတဲ့အခွင့်အရေးဟာဘာမှအသုံးဝင်သွားမှာမဟုတ်တော့တရားသူတရားမြတ်ရဖို့အတွက်ခြေနေပေးမှာမဟုတ်ဘူးနော်တိဟိပရိသေတွေနေထားပြီးတော့ခုနကတတ္ထာဆိုတဲ့စွမ်းအားတွေသန္ဓဆိုတဲ့စွမ်းအားတွေပညာဆိုတဲ့စွမ်းအားတွေဒါတွေထက်မှခြေနေကောင်းရှိမှတရားဓမ္မနာလို့ဟောတရားသူဆိုတာရနိုင်တယ်ဒီလိုပါနော်ဒါမြတ်စွာဘုရားကသမ္မတ္တနိယမသုတ်မှာဒီတိုင်းပဲဟောထားတာပါဒီတိုင်းပဲဟောထားအခြေအနေကောင်းတွေအမတန်မှအရေးကြီးတယ်ပေါ့အမတန်ကောင်းတဲ့အခြေအနေကောင်းတွေကိုမိမိကိုယ်တိုင်ရဲ့ဒီမကောင်းတဲ့မိတ်ဆွေနဲ့ပေါင်းပြီးလို့ဖြစ်စေမိမိရဲ့စိတ်ထားယုံညံ့လို့ဖြစ်စေကောင်းမြတ်တဲ့အခြေအနေတွေပျက်စီးဆုံးရှုံးသွားတာမျိုးလည်းရှိတတ်သေးတယ်ဒါတတိထားဘလို့အခြေအနေတွေကောင်းထားပြီမဲ့လို့ထိုပုဂ္ဂိုလ်တယောက်ဟာသုပိဋ္ဌအရာဝတ္ထုနှစ်ခုရှိသေးတယ်အမတန်ကြောက်စရာကောင်းတဲ့သုပိဋ္ဌမှုနှစ်ခုအဲ့ဒီသုပိဋ္ဌမှုနှစ်ခုဝင်လာလို့ရှိရင်တော့ဘယ်လိုတိဟိပရိသေတွေနေခဲ့တရားဓမ္မတွေဘယ်လိုကျင့်တရားဘယ်လိုနာတရားတို့တရားမြတ်ဒီဘဝမှာမရနိုင်တော့ဘူးတဲ့အခြေအနေကောင်းကြီးပျက်စီးသွားတယ်ဒါကဘယ်သူဖြစ်စည်းတာလို့ဆိုကိုယ်တိုင်ဖြစ်စည်းလိုက်တာအဲ့ဒါကဘာလဲလို့ဆိုကမ္မာဝရဏကာစီပိတ်ဆို့တတ်တဲ့အကုသိုလ်ကံလုံးမိသွားလို့ရှိရင်ဒီဘဝမှာအခြေအနေကောင်းတွေအကုန်လည်းလွတ်ဆုံးရှုံးသွားအားလုံးသိကြတဲ့အတိုင်းကမ္မာဝရဏသုတ်ပိတ်တတ်တဲ့ကံတရားဆိုတာဘာလဲအမေကိုဒေါသနဲ့တတ်မိတာအဖေကိုဒေါသနဲ့တတ်မိတာ matricide patricide ဟောအမေတတ်တာတို့အဖေတတ်တဲ့မာတုကာရကကံပိတုကာရကကံကျူလွန်တာဒေါသစိတ်နဲ့ဉာဏ်နာပုဂ္ဂိုလ်တတ်ဖြတ်မိတာပြင်းမာလိုတဲ့စိတ်နဲ့မြတ်စွာဘုရားဓာန်ရာသွေးစိမ့်တည်သွားအောင်လုပ်မိတာတန်ခါသင်ခွဲအောင်အင်္ဂါတွေကွဲပြဲသွားအောင်တန်ခါသင်ခွဲတဲ့ကံကိုလုပ်မိတာပင်စအာနန္တရိယကမ္မလို့ခေါ်တယ်အနန္တရိယကမ္မလို့ဆိုတာသေသည်ဤအခြားမဲ့၌သေချာပေါက်
ဒီကံကအကျိုးပေးမှာမြေကြီးလက်ခံမလွယ်ဘူးအဲ့ဒီ၅မျိုးကတော့သူတို့ကိုဖယ်ရှားပြစ်နိုင်တဲ့ကံဆိုတာမရှိဘူးဒုတိယဘဝမှာသူတို့ကနေရာယူထားပြီးသားဥပြီးသား register လုပ်ပြီးသားဖြစ်သွားပြီမရတော့ပြန်ပြီးတော့ပြင်လို့မရတဲ့ကံမျိုးပဲဒုတိယဘဝမှာတော့ဧကန္တသူ့ရဲ့ reset ကိုခံရမှာပဲအဲ့ဒါကိုအနန္တရိယလို့ကံလို့ခေါ်တယ်သေဒီဤအခြားမဲ့မှာသေချာပေါ့အာမကလှုပ်ထားတဲ့အတိုင်းပဲဂရန်တီပေးထားတယ်လို့ပဲသေချာပေါ့ကောင်းတဲ့ဘဝကိုပို့ပါအဲ့ဒီကံမျိုးနဲ့သုပိတ်မှုခံလိုက်ရပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာခုနပြောတဲ့မိမိရဲ့သတိကိုတိဟိပရိတ္တရေနဲ့ဘယ်လိုပဲစခဲ့သူပုဂ္ဂိုလ်ဟာဒီဘဝမှာတရားလူတရားမြတ်ရဖို့ဖြည့်တော့မိမိရဲ့လောက်ရကြောင်းအခြေအနေကောင်းတရားပျက်စီးသွားတယ်လူတွေရဲ့ပဂတိအနေထားတစ်ခုကိုကြည့်ကြည့်ပေါ့ကံကပေးလိုက်တဲ့မျက်စိလေးနှလုံးမတော်တဆကံမကောင်းအကြောင်းမလားလို့မျက်စိနှလုံးဟာထိခိုက်ပြီးတော့ဒါရရပြီးဆုံးရှုံးသွားတဲ့ဆိုရင်ဒီဘဝမှာပြန်ရနိုင်မှာမလားရနိုင်ဘူးအဲ့ဒါလိုပဲဒီပြစ်မှုတွေတဲကတခုခုကျွလွန်မိပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကမျောလင်းချက်မရှိတော့ဘူးဒီဘဝမှာအခြေအနေကောင်းတွေအလုံးပျက်စီးသွားတဲ့အပြင်နောက်ဘဝမှာမကောင်းကျိုးခံရမှာကတေချာဘောဖြစ်သွားပြီဒီလိုပြောတယ်နော်အဲ့ဒါကိုကာမဝရဏလို့ခေါ်တယ်နောက်တစ်ခုကရှိသေးတယ်ဘလောက်ပဲတရေစိတ်ကအသိဉာဏ်လေးဥသိပြီးတော့ဉာဏတံပယုတိဟိပရိတရေနေခဲ့တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိလေသာဝရဏလို့ခေါ်တယ်အညစ်အကြေးတွေသုတ်ပိတ်ထားတဲ့ကိလေသာဒီနေရာမှာကိလေသာဆိုတာတခြားဟာကိုပြောတာမဟုတ်ဘူး round view လို့ခေါ်တဲ့မှားယွင်းတဲ့အယူဆတရားပြောအဲ့ဒီမှားယွင်းတဲ့အယူဆတရားကိုလက်ခံထားလိုက်ပြီမှားယွင်းတဲ့အယူဆတရားကလည်းအခိုင်အမာဘုရားဟောလို့မရတော့လောက်အောင်ခိုင်မာသွားတဲ့မှားယွင်းမှုပေါ့ဆိုပါစို့ခေါဏကသိမ်စရာပြပိုက်ကြီးဟာသူ့ဝါဒသူမှန်တယ်လို့ယူဆတယ်ရှင်သာရိပုတ္တရာတို့ကဆရာကြီးကိုကျေးဇူးတင်လို့ဘုရားစီလိုက်ခဲ့ဖို့ခေါ်တာမလိုက်ဘူးလေသူကဘာပြောတော့ဆိုရင်နောက်ဆုံးမှာခေါ်ခြင်းမကခေါ်တဲ့အခါကျတော့ဒီလောကမှာပညာရှိတဲ့လူမိုက်ဘယ်သူကများတော့ဆိုတော့လူမိုက်ကများပါတယ်အေးမင်းတို့ပညာရှိတွေသွားကြပေါ့လူမိုက်တွေငါနဲ့နေရလိမ့်မယ်ပေါ့အဲ့လောက်ထိအောင်ကောင်းပါလားနော်တခြားမိစ္ဆာယူဝါဒရှိတဲ့ပုဂ္ဂိုလ်တွေလည်းကြည့်အောင်လေဘုရဏကသဗ္ဗကလည်းကုသိုလ်ဆိုတာမရှိဘူးကုသိုလ်ဆိုတာလုံးလို့ကိုမရဘူးအကုသိုလ်ဆိုတာလည်းမရှိဘူးလုံးလို့ဖြစ်တဲ့အရာမဟုတ်ဘူးဆိုတဲ့အကရိယဝါဒဆွဲကင်ထားတာဘယ်သူပြောလို့မှသူ့ယူဝါဒတော့မှမဟုတ်ဘူးမဂ္ဂလိဂေါသလာကြည့်အောင်မလားသူကလည်းအေးတတ္တဝါတွေစင်ကြယ်ဖို့ဖြူစင်ဖို့ဆိုတာဘာကြောင့်မှမရှိဘူးသူဖြစ်ချင်လို့ဖြစ်နေကြတာဆိုတဲ့အဟိတုကဝါဒကြီးကိုလက်ကင်ထားတာအဇိတကေတကမ္မလဆိုတဲ့လူဆန်တဲ့ရက်လုထားတဲ့အဝတ်ကြီးကိုထူးထူးခြားခြားဝတ်ယုံနေတဲ့အဇိတဆိုတဲ့ဆရာကြီးကလည်းကံရဲ့အကျိုးတရားတွေကိုအလုံးကိုညှင်းပယ်ထားသူတို့ရဲ့ဝါဒကိုဘယ်သူတယောက်ကမှလာပြီးတော့ပြောင်းပြစ်လို့မရဘူးဆွဲဆွဲမြဲမြဲဆုပ်ကင်ထားတာအဲ့ဒါကိုနိယတမိစ္ဆာဒိဋ္ဌိကလို့ခေါ်တယ်နော်အခိုင်အမာယူဆွဲထားအဲ့ဒီနိယတမိစ္ဆာဒိဋ္ဌိအယူဝါဒနိယတမိစ္ဆာဒိဋ္ဌိခိုင်မာတဲ့မှားယွင်းတဲ့အမြင်တစ်ခုကိုကိလေသာဝရဏတဲ့စိတ်ရဲ့အညစ်အကြေးဖြစ်ပြီးတော့တိုးတက်လန်းကိုဆုပ်ပိတ်ထားတဲ့အရာလို့ဒီလိုသတ်မှတ်တယ်။ဘလောက်ပဲအသိဉာဏ်တွေရှိအဲ့ဒီနိယတမိစ္ဆာဒိဋ္ဌိဆိုတဲ့ကိလေသာရဲ့အဆုပ်ပိတ်ကိုခံထားရလို့ရှိရင်ဒီပုဂ္ဂိုလ်ဟာဒီဘဝတရားလူတရားမြတ်ရဖို့ဆိုမျှော်လင့်စရာမရှိဘူး။နော်အခြေအနေမပေးဘူးလို့ဒီလိုပြောတယ်နော်။ခုနတော့
ဒါကိုယ့်ရဲ့လုပ်ရကြောင့်ဖြစ်သွားတာလေကံကပေးလိုက်တော့ကတော့အကောင်းသားတိဟိပရိတရေတွေနဲ့ကံကချပေးလိုက်တာပဲသို့တော့မှားယွင်းတဲ့အယူလိုက်တာကကိုယ့်ရဲ့အပြစ်ပဲမလုပ်တဲ့မလုပ်ထိုက်တာတွေကိုလုပ်လိုက်တာကကိုယ့်ရဲ့အပြစ်ပဲမှားယွင်းချွတ်ချော်မှုတွေကြောင့်မို့လို့ထိုပုဂ္ဂိုလ်ဟာအခြေအနေကောင်းတွေပျက်စီးသွားတယ်ဆိုတာတရားသူတရားမြတ်ကလွဲချော်သွားရတယ်ဟောနောက်တစ်ခုကဒီတရားသူတရားမြတ်ရဖို့ရအတွက်အခြေအနေကောင်းတွေအမတ္တမအရေးကြီးသေးတယ်နော်ခုနကအလုံးကိုဆိုပါစို့တိဟိပရိတရေနေတဲ့လူသားတယောက်လည်းဖြစ်ခဲ့ပြီတရားစွမ်းအားတွေလည်းထက်မြက်တယ်စိတ်ဆန္ဒတွေကလည်းပြင်းထန်တယ်အသိဉာဏ်တွေကိုလည်းပဲလေးလာစီးပူးနေတယ်ဒီလိုအခြေအနေရှိတရားသူတရားမြတ်ရပါလားလို့ဆိုတော့သူ့ရဲ့စိတ်နေသဘောထားပေါ်မှာမူတည်သေးတယ်နော်တရားနာရင်တရားသူရဖို့ဆိုတာစိတ်သဘောထားအမှန်တမ်းအရေးကြီးတယ်တရားနာပြီဆိုလို့ရှိရင်စိတ်သဘောထားမှန်ကန်မှုအမှန်တမ်းအရေးကြီးတယ်သဘောထားမှန်ကန်မှုတဲ့တရားနာပြီဆိုလို့ရှိရင်တဲ့နံပါတ်1တရားနာခြင်းတဲ့စိတ်ကပထမတရားနာခြင်းလို့တရားပွဲရောက်လာတဲ့အခါမှာစိတ်အားကိုစိုက်ပြီးတော့တရားနာတာကဒုတိယစာပေလိုပြောမယ်ဆိုရင်သုတ်တုတတိတရားနာခြင်းနဲ့သောတံဩရဟတိတရားဓမ္မနဲ့ပတ်သက်ပြီးတော့နားတဲ့ကမလွတ်ရအောင်တလုံးတစ်ပါးရမှာမလွတ်ရအောင်စိတ်ဆိုင်ပြီးတော့နားထောင်တယ်အညာစိတ်တံဥပတ္ထပေတိတရားရဲ့အဓိပ္ပာယ်ကိုနားလည်အောင်တတိစွမ်းအားတွေပညာစွမ်းအားတွေဝိရိယစွမ်းအားတွေနဲ့အသုံးချပြီးတော့အစွမ်းကုန်နားလည်အောင်ကြိုးစားတယ်ဟောဒါကအခြေအနေတွေကောင်းအောင်လုပ်ပေးနေတဲ့သဘောတွေပဲအဲ့ဒီအခြေအနေကောင်းတွေကိုလုပ်မပေးနိုင်ဘူးဆိုရင်လည်းတရားတို့တရားမြတ်မရနိုင်ဘူးတဲ့ဒါကြောင့်တရားနာပြီလို့ဆိုတဲ့အချိန်မှာဝိခိတစိတ်တော်ဓမ္မံသုဏတိတရားနာတဲ့ပုဂ္ဂိုလ်ဟာဒီပြန်လွယ်တဲ့စိတ်နဲ့တရားနာတယ်တမာရီစွမ်းအားမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာတရားပေါ်မှာအာယုံမရောက်နိုင်သည့်အတွက်ကြောင့်တရားသူတရားမြတ်ကိုမရနိုင်ဘူးတဲ့ဒီပုဂ္ဂိုလ်ဟာတရားသူတရားမြတ်မရနိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်မို့တရားနာပြီဆိုလို့ရှိရင်လည်းတရားပေါ်တရားတည်းဟူသောအာယုံတစ်ခုတည်းပေါ်မှာစိတ်စွမ်းကုန်စိုက်ပြီးတော့နာဖို့လိုအပ်တယ်နောက်တစ်ခုလိုအပ်တာဘာလဲဆိုရင်ဟောထားတဲ့တရားအစဉ်ဒေသနာအပေါ်ရှင်းလင်းပြောဆိုချက်အပေါ်မှာယောနိသောမနတိကာရမှန်ကန်တဲ့အတွေးအမြင်လေးရှိဖို့လိုသေးတယ်မှန်ကန်တဲ့အတွေးရှိရတယ်အဲ့ဒီယောနိသောမနတိကာရဆိုတော့အမြဲတမ်းကျေပြန့်တဲ့စကားတစ်ခုပဲမမှန်ကန်ကန်စဉ်းစားတတ်တာမမှန်ကန်ကန်တွေးတတ်တယ်အဲ့ဒီယောနိသောမနတိကာရရှိရမယ်နောက်တစ်ခုလိုအပ်ချက်ကတရားနာပြီဆိုလို့ရှိရင်ကိုမသိတာကိုသိတယ်လို့တချို့ကတရားနာတယ်ဒါငါသိပြီးသားတွေပဲလို့စိတ်ကမသိတာကိုသိတယ်လို့ထင်ပြီးတော့တရားနာလို့ရှိရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကတရားသူတရားမြတ်မရနိုင်ဘူးတဲ့နော်အခြေအနေတွေကအဲ့လိုရှိတယ်အခြားလိုအပ်တဲ့အခြေအနေတွေရှိသေးတယ်ဒါတွေကတော့သူတော်စင်တွေနဲ့သိပြီးတော့မဆိုင်ဘူးတရားနာတဲ့အခါမှာအရေးကြီးဆုံးကပင်ကိုအခြေအနေကသာသနာတော်နဲ့လျော်တဲ့အတွေးအမြင်တွေရှိထားဖို့လိုအပ်တယ်သာသနာတော်နဲ့မလျော်တဲ့အတွေးအမြင်တွေကိုခံယူထားပြီးတော့တရားနဲ့ပတ်သက်လာတဲ့အခါမှာ
လက်တွေ့ဆန်ဆန်မသုံးသပ်မဆင်ခြင်မဲနဲ့လက်တွေ့ဆန်ဆန်သုံးသပ်ဆင်ခြင်မှုမပြုဘဲနဲ့တလွဲကိုတွေးချော်နေတဲ့အာယောနိသောမနတိကာရမျိုးတွေဝင်လာလို့ရှိရင်တော့ထိုပုဂ္ဂိုလ်ကတရားဥတရားမြတ်မရနိုင်ပါဘူး။မြတ်စွာဘုရားကသမတ္တနိယမသုတ်ဆိုပြီးတော့၃မျိုးဟောတာအဲ့ဒီ၃မျိုးတွေကကောက်နှုတ်ပြီးတော့အချင်းချုပ်ပြောလိုက်မယ်ဆိုလို့ရှိရင်အရေးအကြီးဆုံးကလူဘဝဟာတိဟိပရိကရေနဲ့စခဲ့ဖို့ကအရေးအကြီးဆုံးပဲနံပါတ်1ဒါနဲ့တင်လုံလောက်ပြီလားဆိုမလုံလောက်သေးဘူးတရားစွမ်းအားတွေရှိရမယ်ဆန္ဒစွမ်းအားတွေပြင်းထန်ရမယ်အသိပညာတွေတိုးတက်လာအောင်လုပ်ရမယ်တရားနာနေတဲ့အချိန်မှာယောနိသောမနတိကာရမှန်ကန်တဲ့တွေးတောမှုလေးတွေရှိရမယ်ဆိုတဲ့ဒီအချက်တွေကအမတန်မှအရေးကြီးတယ်အဲ့ဒီအချက်တွေပြင်ခုနကလွဲမှားသွားတဲ့မလုံးနဲ့မလုံးထိုက်တာတွေကိုသွားလုံးမှားမိတဲ့အနန္တရိယကံမျိုးကျူးလွန်ထားတာမရှိဖို့လိုအပ်တယ်ဆိုပါစို့သဇာတတမင်းကြီးရဲ့ဇာလန်းကိုကြည့်ကြည့်အားလုံးသိကြတယ်အသာတတတ္တုဆိုတာဗိမိသာရမင်းကြီးရဲ့မိဖုရားခေါင်းကြီးကမွေးတဲ့သားတစ်ပါးသူတရေတည်တဲ့အချိန်မှာမိဖုရားကြီးမှာဘာဆန္ဒတွေဖြစ်တယ်ဆိုဘုရင်ကြီးရဲ့လက်ယုံသွေးကိုတောက်ချင်တဲ့ဆန္ဒဖြစ်တယ်ဒီတော့တရေတည်ကလေးကနေဘုရင်ကိုတတ်ချင်တဲ့စိတ်ကဘလောက်ပေါ်လဲသွေးတောက်ချင်တဲ့သွေးဆုပ်ချင်နော်ဘုရင်ရဲ့သွေးကိုဆုပ်ချင်သူ့အဖေရဲ့သွေးကိုဆုပ်ချင်တယ်ဆိုစိတ်ဓာတ်မိခင်လုပ်တဲ့ပုဂ္ဂိုလ်မှာလားပေါ်နေတယ်အဲ့ဒါလို့လားပေါ်နေတာဟာတမ္မန်ဆန္ဒမျိုးမဟုတ်ဘူးအဲ့ဒီဆန္ဒဖြေပြောင်းလို့မရတဲ့ဆန္ဒဖြစ်သည့်အတွက်ကြောင့်လူဟာတနေ့တခြားပိန်လာထုတ်ပြောဖို့လည်းအမတန်ခက်တယ်သွေးကိုတောက်ချင်တယ်နော်သွေးစုပ်ဘလူးမအဖြစ်မျိုးရောက်ရမှာမျိုးဖြစ်တော့မပြောရဘူးမပြောဝံ့ဘူးသို့တော့အဲ့ဒီစိတ်ဆန္ဒကလွှမ်းမိုးကြီးဆိုးထားသည့်အတွက်ကြောင့်အဲ့ဒီမိဖုရားကြီးကတနေ့တခြားမလန်းဘူးပိန်လာတယ်ဘုရင်ကြီးကအတင်းကြပ်မေးတဲ့အခါမှာသူ့ရဲ့ဆန္ဒကိုထုတ်ဖော်ပြောတော့ဘုရင်ကြီးကလိုက်လျောတယ်ရွှေဓားလေးနဲ့သူ့ရဲ့လက်မောင်းသေးကိုသူ့ဟာသူခွဲပြီးတော့အဲ့ဒီသွေးလေးကိုရေနဲ့ရောပြီးတော့တိုက်လိုက်တယ်အာသာဆန္ဒပြည့်ကြည့်နော်အဲ့ဒါလို့အဖြစ်ဇာလန်းလေးကိုကြည့်တဲ့အခါဘုရင်အနီးမှာအကြံပေးတဲ့ပရောဟိတ်ပုံသားတွေကဘာပြောတော့ဆိုအေးဒီဘုရားကြီးမွေးလာတဲ့ကလေးဟာဘုရင်ရဲ့ရန်သူတော်ဘုရင်ကိုတတ်မဲ့လူဖြစ်လိမ့်မယ်မမွေးခင်ကတည်းကရန်သူလက်ယုံသွေးကိုဖောက်တောက်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်လို့မမွေးခင်ကဆိုတာအသာတရန်သူဆိုတာတတ္တုမမွေးခင်ကရန်သူဖြစ်နေသူဆိုတဲ့နာမည်နဲ့သူကအသာတတ္တုကိုခေါ်တာဇာတတအေးဟောထားတဲ့အတိုင်းပဲအသက်အရွယ်ရောက်လာတဲ့အခါကျတော့ဘုရင်ကြီးကိုလမ်းကချပြီးတော့ထောင်သွင်းကျင်းချနောက်ဆုံးအလုံးကြားဖို့ထားတဲ့ဇာလန်းပဲခြိပွားဓာတ်နဲ့ခွဲစားသိပ်မိခင်ဘုရင်ကြီးတရားတာပဲလေအဖေတတ်တဲ့ကံကိုသူကျူးလွန်လိုက်အဲ့ဒီလိုသူ့ရဲ့ဖခင်ကိုတတ်ပြီးကြတဲ့ကအဇာတတဟာတကယ်တော့လူညံ့မဟုတ်ဘူးသူ့ရဲ့ဘဝကိုဘာနဲ့စတော့ဆိုတိဟိပရိသတိအလွန်ထက်မြက်တဲ့အသိဉာဏ်နဲ့စထားတာဉာဏ်ထက်တဲ့ပုဂ္ဂိုလ်တယောက်ပဲသို့တော့သူကျူးလွန်လိုက်တာ patricide လို့ခေါ်တယ်ပိတုခါရကကံကြီးကိုသူကျူးလွန်လိုက်ပြင်လို့မရတဲ့အမှားကြီးတစ်ခုတော့သူ့ဖေတတ်ပြီးကြတဲ့ကအိတ်ဆက်လိုက်တဲ့အခါမှာမေးကြတယ်မြင်လိုက်အိတ်မေးလိုက်တာနဲ့တပြိုင်နက်သူ့ကိုဝိုင်းပြီးတော့လှန်နေနဲ့ထိုးနေသလိုခံစားရပြီးတော့လန့်လန့်နိုးလာအဲ့ဘုရင်ကြီးရဲ့ခံစားချက်ကအဲ့ဒါလိုဖြစ်စိတ်ဖိစီးမှုတံကိုခံနေရတယ်အဖေတပ်ပြီးတဲ့နောက်မှာသူကအဖေတပ်ပြီးတဲ့နောက်မှာစိတ်တွေကြောင်ချောက်ချားဖြစ်နေတယ်နော်အိတ်လို့မရဘူး
Era jauh lalu, yang mati nyingwe. Nyeran tu nama Muhammad Chaya nenek di Lodira. Aku tu, sambung lagi ni, langale emadanta, ceri gale so. Naya bien, nano ye, nada sauni ma, Muhammad bang Chaya bido, erima Thai ni, kalau Thai tu so. Itu orang tu jauh. Yang orang macam, Thai ni yang ada juga, tuan jenaga jasa biasa tuan jen, tuan ye, kalau tuan ye le, diurat ko amnya lobby do, kaya ko tak ko leda mari leda le tu bar, nala kiri senji ye type biro leda le tu bar ni naga, baby dara menji ada tu ko le leda. Ero kaya ne pada biro tu apa mamu re, nyani, jangan lok thara soro, kaya sih le tuan ye. Tu tuan jen, ini nyama, dilutaya dek nyaglima, turun dunia desi sikaya yang kau mawe itu, jore kama, amadi surah, pada miu kowe jalan, magri kodala kowe dek magale magri kodala si tuabu, taidone purana kadwa kowe dek magale purana kadwa si tuabu tu. Jadi siaji choyau di kowe dek mati ka. Saya terus siaji tuabu bienji ko koja dek mo. Tuga ada de segwenda, tu segwenda ra. Siwakaji kowe ni dek. Siwakaji ka tu ye te uye ne ma chang sao biro kowe thare korma biasi tuajana tu tuajana. Siwakaji ka tok ma malo tu babyo, apa babyo. Babyo ro bienji ko dek ka hei tengejin siwaka main babelo nyai ni da. Ngenge dong ka kasabe ne tu ba le siwaka ne. Babelo ro so siwaka ka tu ye naung lo phit de abaya minna ka mwe sa thara ko. Mwe sa tha ro nan ro ma chi phin ke de pukku be. Abaya minna mwe sa tha de siwaka ji hei tengejin main ka babelo main ma ko we de sia mashi bu la main ba lo nyai ni da do so ro. Siwaka ji a shout de Shin Minတရားတဲ့ကျွန်ုပ်ရဲ့တရားဥယျာဉ်ထဲမှာမြတ်စွာဘုရားတန်ခါ250နဲ့သတင်းသုံးနေပါတယ်အဲ့ဒီကြွစိတ်ကပ်ပါဆိုသွားကျင်တာလည်းအဲ့ဒီပဲလေငိုခြင်းရဲ့လက်တို့ချက်ချင်းပဲဇီဝကာကြီးကဲမင်းဒါဆိုလို့ရှိရင်သွားဖို့ပြင်ဆင်ပြီတော့ဆိုစင်မရင်သာ900ညာကြီးဆိုတော့တိတ်ဆိတ်သွားခြင်းနဲ့မြင်းနဲ့သွားရင်မြင်းခွာခံနေဆူသွားလိုက်တယ်အဲ့ဒါကြောင့်မို့လို့စင်900နဲ့သွားဇီဝကာကြီးကချက်ချင်းစင်နေခေါ်ပြီးစင်နေ900စီစဉ်ခိုင်းလိုက်တယ်စင်900ပေါ်မှာအမျိုးသမီးတွေကြီးပဲဘယင်းရဲ့ကိုရံတော်ဖြစ်တင်ပြီးတော့ညာတွင်ချင်းအဲ့ဒီဇီဝကာရဲ့တဲ့ဥယျာဉ်ရောက်သွားတယ်ရောက်သွားပြီးကိုကြတော့ဖျားနဲ့တွေ့စကားမပြောဝဘူးရုပ်တည်းတန်ဃာတွေကြည့်လိုက်တော့ဖျားနာမှာလက်ဥချီပြီးတော့တန်ဃာတွေကငြိမ့်နေကြဘယင်ရောက်လာလဲတုတ်မှလှဲ့ကြည့်တဲ့လူမရှိငြိမ့်နေကြအဲ့ဒီလိုငြိမ့်နေတာမြင်တဲ့အခါကျတော့သူဘာသွားပြီးတော့စိတ်แท้ပေါ်တော့ဆိုသူ့မှာသားတော်လေးတစ်ပါးထွန်းကားထားတာရှိတယ်ဥရိယဘဒ္ဒအေးငါသားလေးဥရိယဘဒ္ဒဒီတန်ဃာတွေငြိမ့်တတ်တယ်လို့ငြိမ့်နေရင်ဒိမ္မာယင်ကြီးရင်ဘလောက်ကောင်းမလဲလို့ယဟန်တွေငြိမ့်တက်တာကိုကြည့်ပြီးသားကိုတတိယဒီအချိန်မှာမြတ်စွာဘုရားကသူ့စိတ်ကိုသိတော့ဘာပြောလိုက်ဘုရားကစပြီးစကားပြောရတာနော်ဘယင်ကြီးကမပြောရဲဘူးစပြီးတော့မြတ်စွာဘုရားကတကားတော်မင်းတရားကြီးအချစ်ဆုံးပုဂ္ဂိုလ်စီစိတ်ရောက်နေတာလားလို့မေးလိုက်တယ်အဲ့ဒီကြတော့မှသူအော်သွားတယ်ဟောငါကဘုရားကိုဒီဝရတ်ကိုအားပေးပြီးတော့ဘုရားကိုတတ်ဖို့ကိစ္စတွေငါအစွမ်းကုန်အကူအညီပေးထားခဲ့တာဘုရားကငါ့အပေါ်မှာဘယ်လိုမှအမုန်းမထားပါလားလို့စိတ်ထဲမှာကြည်နူးဝမ်းသာသွားပြီးတော့ရှင်ဘုရားတဲ့တပည့်တော်သားဥရိယဘဒ္ဒကိုအမတန်မှချစ်ပါတယ်ဟောဒီသားကလေးကဟောဒီတန်ဃာတွေလိုငြိမ်သက်ရင်ကောင်းပါပါဘုရားစကားစားလေးရသွားတဲ့အခါမှာမြတ်စွာဘုရားကိုသူကမေးတယ်ရှင်ဘုရားတဲ့လောကမှာအတတ်ပညာရှင်တွေဟာဆိုပါစို့
လေးသမားကလည်းဘုရင်ထံအမှုတော်ထမ်းမယ်ဆိုလို့ရှိရင်လေးပညာကိုအကြောင်းပြုပြီးတော့သူစာဝတ်နေပြည့်စုံတယ်ဆုတွေလက်တွေရတယ်တခြားပညာရှင်တွေကလည်းပဲထို့တူပဲမိမိပညာကိုအသုံးချပြီးတော့ဒီဘဝမှာပဲစာဝတ်နေပြည့်စုံပြီးတော့ဆုတွေလက်တွေရနိုင်တယ်ဒီဘဝတည်းပဲအကျိုးတွေခံစားရတယ်အဲ့ဒါလိုပဲအရှင်ဘုရားတို့လိုသင်္ကန်းဝတ်ထားကြတော့ဒီဘဝမှာရနိုင်တဲ့အကျိုးရှိသလားပြောနိုင်သလားလက်တွေ့ဘဝမှာခံစားရတဲ့အကျိုးရှိသလားဆိုတော့မြတ်စွာဘုရားကရှင်းဟောတယ်လေအရှင်မင်းကြီးရဲ့အခွန်ကိုထမ်းနေတဲ့အခွန်ဝန်ထမ်းတစ်ယောက်ဟာစဉ်းစားတယ်ဇာတတမင်းကြီးလည်းလူပဲငါလည်းလူပဲသူကြတော့ချမ်းသာလိုက်တာငါကြတော့နေဘူးထဲမှာအလုံးလုံးရတယ်အဲ့တော့သူကုသိုလ်ကံတွေရဲ့အကျိုးကြောင့်ဒီလိုခံစားရတာငါလည်းပဲကုသိုလ်ကောင်းမှုလုံးမှပဲလို့ဆိုပြီးလူဘဝလူလောကကိုစွန့်ပယ်ပြီးတော့ယဟန်ဝတ်မယ်အဲ့ဒါလို့ယဟန်ဝတ်သွားတဲ့အခါကျတော့သင်မင်းကြီးကအမိန့်ထုတ်မလားတဲ့ငါ့ကိုအခွန်နေပေးဆက်နေတဲ့ဒီလေသမားတယောက်ပဲရောက်သွားတယ်လေလို့မေးတော့ယဟန်ဝတ်သွားပြီဆိုရင်ယဟန်ဘဝကထွက်လာခဲ့အရင်ကလိုပဲအခွန်ဝန်ထမ်းလုပ်ရမယ်လို့ရှင်မင်းကြီးပြောမလားလို့ဆိုမပြောပါဘူးဗျာတဲ့ယဟန်ဖြစ်သွားရင်တပည့်တော်ကိုယ်တိုင်ကလိုအပ်တဲ့အကူအညီတွေပေးပြီးတော့ပစ္စည်းလေးပါထောက်ပံ့လှူဒါန်းမှာပါလို့ပြောတော့မြတ်စွာဘုရားကအဲ့ဒါဆိုလို့ရှိရင်ယဟန်ဘဝလက်တွေ့အကျိုးမရဘူးလားဒီတစ်ခုကြည့်တာလည်းပဲလက်တွေ့အကျိုးမရဘူးလားဘုရင်ကြီးကိုအဲ့ဒါလို့စရှင်းပြပြီးဒါကတာမန်အကျိုးတရားပါယဟန်ပြုသည့်အတွက်ကြောင့်လက်တွေ့ရတဲ့အကျိုးတရားတွေကဇန်တရားတွေမက်တရားတွေနော်ကိုတရားတွေဆိုတဲ့အစစ်မြင့်တဲ့တရားတွေနဲ့မြတ်စွာဘုရားကရှင်းလင်းပြီးတော့ဟောကြားတဲ့တုတ်ကိုတာမင်ညဖလားတုတ်လို့ခေါ်တယ်ယဟန်ဘဝရရှိနိုင်တဲ့အကျိုးကျေးဇူးတွေကိုဟောကြားအဲ့ဒီအချိန်မှာမြတ်စွာဘုရားကရှင်းလင်းဟောကြားတဲ့တာမင်ညဖလားတုတ်ကိုကြားနာရတဲ့အခါဇာတတမင်းကြီးကသူလိုချင်တဲ့နှစ်ပေါင်းများစွာကသိချင်နေတဲ့အဖြေကိုသိရတဲ့အတွက်ကြောင့်အလွန်ဝမ်းမြောက်သွားတယ်အလွန်ဝမ်းသာတယ်ခြေနှက်တယ်အသိဉာဏ်တွေလည်းတဖွာဖွာဖြစ်လာတယ်သို့တော့တရားထူးရလာလို့ဆိုမရဘူးဘာဖြစ်လို့မရလဲအဖြေတတ်တဲ့ခံကတားဆီးထားလို့မရတာခြေနှက်ပြီးတော့အဖြေမှန်ရတဲ့အခါဇာတတမင်းကြီးပြန်သွားတဲ့အခါမြတ်စွာဘုရားကမိတ်တယ်ယဟန်တွေကိုဒီဇာတတမင်းကြီးဟာသူ့ကိုယ်သူဖြည့်ဆည်းလိုက်တာပဲတဲ့အကယ်၍သာသူအဖေကိုတတ်တဲ့ပိဋကတကကံကိုမကျူးလွန်ခဲ့ဘူးဆိုလို့ရှိရင်ဒီကနေ့သူသောတာပန်ဖြစ်သွားပြီဓမ္မစက္ခုရရှိသွားမှာဖြစ်တယ်မြတ်စွာဘုရားမိန့်ကြကြည့်လေဇာတတမင်းကြီးကအခြေအနေကောင်းတွေရှိပေမဲ့လို့အဲ့ဒီအခြေအနေကောင်းတွေကိုစိုးပိတ်ဖြည့်ဆည်းပြလိုက်တဲ့ကံစိုးတစ်ခုမလုံးသင့်မလုံးထိုက်တာပြင်လို့မရတဲ့အမှားတစ်ခုကိုပြုလုပ်မိသည့်အတွက်ကြောင့်အခြေအနေကောင်းတွေဟာပျက်စီးဆုံးရှုံးသွားတယ်ပေါ့အဲ့ဒါကိုပြောတာကမ္မာဝရဏကိုလုပ်ခဲ့တဲ့ကံကစိုးပိတ်ပြလိုက်သည့်အတွက်ကြောင့်ဘယ်လိုပဲတရားနာဘယ်လိုပဲတရားအထုတ်ဒီဘဝမှာတော့အခြေအနေမပေးတော့ဘူးပြောတယ်နော်အဲ့တော့ဘုန်းကြီးတို့တွေမှာပြန်ကြည့်ပေါ့တို့မှာတရေနေခဲ့တာပရိတရေကတိဟိပရိတရေနဲ့နေခဲ့သလားမနေခဲ့ဘူးလားကိုယ့်ကိုဆန်းစစ်ကြည့်လို့ရှိရင်အခဏတုတ်တံအရာပြောရမယ်ဆိုလို့ရှိရင်ပြောတဲ့စကားတစ်ခုအကောင်းပြောတာလားအဆိုးပြောတာလားကြားရှိစွာမစင်စားရပဲနဲ့လူတယောက်ကပြောတဲ့အခါမှာအကောင်းပြောတာလားအဆိုးပြောတာလားသိနိုင်စွမ်းရှိတယ်ဆိုလို့ရှိရင်ဒါတိပိဋိပဲဟောတချို့ပုဂ္ဂိုလ်ကအဲ့လောက်ကိုသိနိုင်စွမ်းမရှိဘူးမင်းကိုဘေးကလူကပြောပေးရတယ်မင်းကိုဒါမကောင်းတာတွေပြောနေတာအဲ့ဒါလို့ပြောမှသူကသိတယ်တိပိဋိနေတဲ့ပုဂ္ဂိုလ်ကြတော့သူပန်တိတဒုပ္ပတိတအကောင်းပြောတယ်ဆိုးပြောတယ်ဆိုတဲ့စကားနဲ့ပတ်သက်ပြီးချက်ချင်းရှင်းရှင်းလင်းလင်းသိမြင်သွားနိုင်တယ်အဲ့ဒါလို့သိစွမ်းနိုင်ရှိတဲ့ပုဂ္ဂိုလ်ဟာတိပိဋိနေတဲ့ပုဂ္ဂိုလ်ကိုဆုံးဖြတ်လို့ရပါတယ်
Tama Kesa Lego a dozen Sama Tide Poco Giant, do you have it in the Poco? Your Chachin Langi Sagabio Debego, Shishin Leni, Dale Dore Poco. Tobo, Satin Lord Relagu, that Dore Poco, Tadi Vidri, the Poco, your Mabe. Come in Vidri, the Oido de Riha, Wibaka, Waranalo Sore. The Rese Tasimu, Makayalo, Tiaru Diamia Yanine, Tiaru Diamia Yabuya, a Chile Zuri, Majulo Mibu Luade, Bizanaria can Kinshame, Dieta Mesa Lady Sure, Yumala Kantara Kinshame. Call me Eddie Naku Kinshan Davi Soy, Udanama, Archie Pia Mariga Parido, Tata Swan A. Tiaru Diamia Yalo, Santa Swan A. Editra Swan A, Santa Swan A, Boma, Chicken Vito, Tiarama Tilo, Yan Swan Ari, Tiarama Nepatavito, Tila, Chosare, Yan Swan Ari, Arishibulo Alate. Era in the Piso Lavi solution, no Tiaru Diamia, Yanamani. Yes, of Yaga. Oh. The Rogondiago, Jana look. Namada Nia Masore, Mediago, Yatai de Pokuha. A Gulu chilling only in a piece of the Poku, Chide. Dodo, Tiana Yin Yabu Dredaro, Mari look at the Lelo solution. The Yarema Ayosai Nabu Luade, Pianwende Sine, the Yamanavane. The Yarema Ayosai Pio, Tinini, Tamari Sine, the Yanava Navi Sure Kamaleve, the Yavoma, Magane, a Dwe Sure, Yoni Domna di Gara, Shiabame. Edelu Shibi solution. Poiro de Riha. The Yana Yele, Namada Nia Malo, correct. Namada Nia Malo Sure. The Yadu, Yashinaima Shipati. Daga, Yasavia Hotare. Tamata Liama, Ingodra Like Manare, Tamata Liama, Chow Toga Nibio, Comno Vido, Poido, Genio Hobio Tara Chipare, Ajamo, the Achikin, the Breda Dudi. Vimido ye, Poa, a Chenirigo, Vimido Korai, at these own chendo. Vimido ye, Poa, a Cheniri, Vimido Korai, don't that be. There are some Ari, Yen on Lopo, Sanda Sari, Yen on Lopo, Pinya Sari, Chitwa Long Lopo Sura. Ludi lower me, Lodi there. Raswan Ari, your enemy, Sanda Swari, your enemy. Pinya Swari, Malola Bebu Sulushi, Tiwama, do Diadu Yama Mobu, Diadu Yajanet Sanda, Diadu Yala on Yimare, Pinya, Diadu Yala on. Sons on Penagit, Raswan Ari, Dodanama, Shiama, Gozi, the Tavido. Mimido Goa Chenego, Mimido Kora, Singing Dondalo. Do we have the Yadu Yana do Homo, Goa go Somcha Bido, Ora Yasan, Adanaronet, Jodre Chema, Josa Atoko, Loade, Surago, Alo the Dita Bido, Josa Atoko, Unajama, Sebo the D. Mita Boya on Tadwa Myaswa Piyangwa Chanda Jabase Tadwa Myaswa Piyangwa Chanda Jabase Mita Yijan Tonga Pshan Yen Jabase Mitayi Jan Tonga Pshan Yen Jabase Eshi Jama Seichanda Doya Sanda Jivase Eshi Jama Seichanda Doya Sanda Pivade
Hồng Lan Đa Tú Khả Bình Nghệ Sa Mít Đa Bông Ninh Đu Tình Ngà Ma Manodra Thị Tà Vi Tăng Pawa Yang Đu Tu Khả Đà Ca Mít Đa Bông Ninh Đu Tình Ngà Ma Sư Bông Bố Ảp Mít Đa Đa Hù Giáo Như Ba Quyến Nguy Lạ Mến Nè Giáo Nhiên Sẽ Dùng Bông Sô Ya Trên Giáo A Vi Tăng Chế Mê Ô Tông Nô Dô Nhà Xoa Tát Đoà Đô Y Manodra Thị Miết Miết Phù Sinh Ý Chí Liên Thị Yế Sinh Chí Tiên Sinh Nà Lâu Đi Hù Tho Yế Ai Chí Tuyên Đại Tú Khả Bình Nghệ Sa Sinh Thao Ra Y Miết Chí Ta Tá Ya Buen Lăng Chán Tá Tú Khả Đi Hù Tho Cụ Mộc Đà Chà Văn Đô Thị Hồng Lan Đa Vang Ta Xuyên Miu Vũ Mông Nú Lê Yê Chí Nú Huệ Chông Cụ Quê Nhạ Bông Thị Phía Việt Tú Khả Đà Ca Liao Lý Đệ Yo Xế Tên Piạc Phi Đi Đi Hù Tho Nhân Đàn Đô Thị Awa Yan Đu Cao Dọa Mật Thủy Tránh Lánh Vị Nì Chà Ba Thị Công Thất Thị